ဘဝဆိုတာဒီလိုပါပဲအောင်မြင်ဖို့ကြိုးစားခြင်းရှုံးနေခြင်းကိုမညှို့ညင်ရဘူးလေပျော်ရွှင်ဖို့ကြိုးစားခြင်းဝမ်းနည်းခြင်းကိုမညှို့ညင်ရဘူးသူများထက်တာခြင်းကိုယ်ထက်တာတဲ့သူအပြောကိုခံနိုင်ရမယ်ဘဝဆိုတာကြမ်းတမ်းပါတယ်လိုအပ်ချက်တွေများစွာနဲ့ပါကိုကအဲ့ဒီလိုအပ်ချက်ကိုဖြည့်စွက်နိုင်မှရမယ်ကိုသွားနေတဲ့ပန်းနိုင်ကိုရောက်ချင်ကိုမသွားခြင်းနဲ့ပန်းနိုင်ကိုလည်းရှောက်ရောက်မှာပါပဲအမြင့်ကိုရောက်ချင်အောက်ခြေကိုခိုင်အောင်အရင်လှုပ်တင်ပါတယ်ရည်ရွယ်ချက်ရှိနေတီးခံနိုင်ရမယ်ရှင်တန်ခြင်းတည်ဆုံးရောမှလည်းမကြောက်ရဘူးချမ်းသာခြင်းဆင်းရဲတဲ့တန်ခံနိုင်ရမှာပေါ့အရာရာတိုင်းကိုပိုင်ဆိုင်ခြင်းစွန့်လွတ်ဖို့လဲဝင်မလေးရဘူးဂုဏ်တစ်ခုအတွက်နဲ့လဲကိုယ့်ဘဝကိုမယဉ်လိုက်ပါနဲ့အတိုင်းဝိုင်းကြီးတဲ့စီကိုသွားခြင်းအတိုင်းဝိုင်းငယ်လေးတွေကြားမှာလဲအလိုက်ထိုက်နေတင်တယ်သူများတွေကိုမတူချင်ပါနဲ့ကိုယ်တိုင်းပဲအရင်တူနိုင်အောင်ကြိုးစားပါကံကောင်းတာကိုမစောင့်ပါနဲ့ကံမကောင်းတာတွေကိုအရင်ဖြေရှင်းပါဒီလိုပါပဲဘဝဆိုတာရုန်းကန်ခြင်းပါပဲကိုယ်တယောက်တည်းကြုံတွေ့နေရတာမှမဟုတ်တာပဲလူတိုင်းအလိုလိုပါဒါနဲ့ပဲဖြည့်သိမ့်ဖို့ဘဝအတွေ့အကြုံများလာလေလေရင်းချက်မှုစီကိုရောက်လာလေလေပဲရင်းချက်လာလေလေကိုဘဝကိုနားလဲလာလေလေပဲရင်ဆိုင်မှုတတ်သိတာဘဝချားထဲမှာညှက်ထားတဲ့ဘယ်အရာမှမမှတ်ပါနဲ့ရနေတဲ့ဘဝလေးနဲ့ကျင့်တတ်ပါဘဝဆိုတာဒီလိုပါပဲနေတတ်ရင်တော့ဘဝဆိုတာကျင့်တတ်စရာကြီးပါပဲ